ထိုင်ဝမ်ကျွန်းကိုလာလေသူအများစုကတိုင်ပင်မြို့မှာရှိတဲ့ချန်ကေရှိအမတ်တရရုပ်ထုကြီးရှိရာခမ်းမဆောင်ကိုလာလေလိရှိတာပါသူကိုဂါရဝပြုနိုင်ဖို့ဒီရုပ်ထုတည်ထားသလိုဖြစ်နေတာကြောင့်ဖယ်ရှားတင်တယ်လို့မြင်သူတွေရှိပါတယ်အသက်ကြီးပိုင်းမှာတော့ချန်ကေရှိရဲ့ကောင်းကင်တွေကိုခွဲခြားမြင်သူတွေလည်းရှိပါတယ်他当然有功也有过啦那他对台湾有很多的建设趁了趁嘛马拉瑞哦高达瑞吧是吧台湾的移民南方而且跟阿萨翁这个都漏多比给他个年龙没有吧都他趁趁古了趁嘛的阿米亚基漏比给他这些阿迪欧比马基嘛 Communist 的呢比人是骗的这 KMT 古民丹苏亚古趁给谁个无伤给他吧突然过要离在国国内嘛 KMT 是凶的တိုင်ပေကိုထွက်ပြေးလာကြပြီး1985ခုချန်ကေရှိကထိုင်ဝမ်ကိုအုပ်ချုပ်သွားခဲ့ပါတယ်ထိုင်ဝမ်ရဲ့စီးပွားရေးတိုးတက်လာအောင်သူလှုပ်ခဲ့တာလို့ချီးမွမ်းသူတွေရှိပေမဲ့နိုင်ငံရေးအတိုက်အခံအမြောက်အများကိုနှိမ့်ကွတာထောင်နဲ့ချီတေဆုံးခဲ့ရတာတွေအတွက်သူ့ကိုရှုတ်ချပြစ်တင်သူတွေလည်းရှိပါတယ်ချန်ကေရှိရုပ်တုကိုထိုင်ဝမ်ကျွန်းအနှံ့ဟူနာဒီနာမှမြင်နေရတာပါအာနာယ DPP ပါတီကတော့ဒီရုပ်တုအားလုံးကိုဖယ်ရှားပစ်ချင်နေပါတယ်အနာရအစိုးရအနေနဲ့ချန်ကေရှိရုပ်တုတွေကိုဘယ်တော့ဖယ်ရှားမှာလဲဆိုပြီး DPP ပါတီလွှတ်တော်အမတ်တွေကအစိုးရကိုမေးခွန်းထုတ်နေပါတယ်။ထိုင်ဝမ်တလွှား43,000လောက်စိုက်ထူထားတဲ့ချန်ရဲ့ရုပ်တုတွေတဲက200ကျော်ကိုတော့လွန်ခဲ့တဲ့ရှစ်နှစ်အတွင်းဖယ်ရှားနိုင်ခဲ့ပါတယ်။ဘာကြောင့်ဒီရုပ်တုတွေကိုဖယ်ရှားသင့်တယ်လဲဆိုတော့ဒီနေ့ခေတ်လူတို့ရဲ့အမြင်ကတည်တံ့ရှိတယ်လို့အကဲကတ်တချို့ကမြင်ပါတယ် If you support democracy you support removal of the democracy ကိုလိုလားတယ်ဆိုရင်တော့အာဏာရှင်ဆန်တဲ့ပြည်ုပ်မျိုးကိုဖယ်ရှားပြစ်ရမှာပါခက်တာကထိုင်ဝမ်လူတို့ပြောကျင်နေတဲ့အဲ့ဒီအမြင်ကကွင်းကွင်းကွက်ကွက်မပေါ်လွင်ပဲဖြစ်နေတာပါအန်ဒရူးဘန်ဟာချန်ကေရှိရုပ်ထုရှိရာကိုပူပူနွေ့နွေ့တွားရောက်လဲပတ်ထားသူပါ我个人就是应该保养。တမိုင်းဝင်ထိမ့်မှတစ်ခုအနေနဲ့သူ့ရုပ်ထုတွေကိုဒီအတိုင်းဆက်ထားတဲ့တယ်လို့မြင်ပါတယ်။တိုင်ဝမ်မှာ1949ကနေ1989ထိ White Terror ကိုကူမီနန်အစိုးရကမာရှယ်လော့ထုတ်ပြီးနိုင်ငံရေးသဘောထားကွဲလွဲသူတွေအပေါ်ဖိနှိပ်တပ်ဖြတ်ခဲ့တဲ့အနှစ်40ကာလအတွင်းဖမ်းဆီးခံရတဲ့နိုင်ငံရေးအကျဉ်းသား2000နီးပါးထဲမှာ Fred Chin လဲပါဝင်နေတာပါ။အမေရိကန်အစိုးရအဆောက်အအုံတစ်ခုကို1981မှာပုံခွဲခဲ့တယ်လို့သူ့ကိုအတ္တမဝန်ခံခံပြီး2012ကြာခံခဲ့ရသူပါသူပြောတာကတော့ချန်ရုပ်ထုကိုဖယ်ရှားခြင်းနဲ့ဆိုတာကနိုင်ငံရေးအမြင်သာမကကိုတွေ့ဖြစ်ရပုံမှာလည်းအခြေခံတယ်လို့ဆိုပါတယ်你是把大部分那些同像ချန်ကေရှိရုပ်ထုတွေကိုလူမြင်ကွင်းကနေဖယ်ရှားပြစ်ဖို့ထိုင်ဝမ်အစိုးရကဦးစားပေးလုပ်တင်ပါတယ်ဒီလိုမှမဟုတ်ရင်အသွင်ကူးပြောင်းရေးကာလတရားမျှတမှုဖော်ဆောင်ရေးရည်မှန်းချက်ကိုအပြည့်အဝအကောင့်ထဲဖော်နိုင်မှာမဟုတ်ပါဘူး1945နဲ့1992ခုနှစ်ကြားထိုင်ဝမ်ကျွန်းမှာဖြစ်ခဲ့တဲ့မတရားကျူးလွန်မှုတွေကို2018ခုနှစ်ကစလို့စုံစမ်းစစ်ဆေးဖော်ထုတ်နေတာပါချင်းရဲ့အမှုအပါအဝင်အများစုဟာမှားယွင်းစွာပြစ်မှုစီရင်ခဲ့တာကိုတွေ့ရှိရပါတယ်လက်ရှိအာဏာရ DPP ဟာသူတို့ပါတီရဲ့အတွေးခေါ်ကိုလူထုကြားသွတ်သွင်းဖို့ကြိုးပမ်းနေခြင်းသာဖြစ်ပြီးချန်ကေရှိနဲ့ပတ်သက်လို့လူထုတရက်လုံးအစိုးမြင်နေကြတာမဟုတ်ဘူးလို့အတိုက်ခံ KMT ပါတီကဆွဆွဲလိုက်ပါတယ်တလန်ဝမေရဲ့လှုပ်ကျင့်ဆိုပါတမိုင်းနဲ့ပတ်သက်လို့မတူကွဲပြားတဲ့အရာဝတ္ထုတွေလူထုကြားမှာမြင်တွေ့ခွင့်ရနေတာကိုပဲကျွန်တော်တို့လူလားပါတယ်အတွေးခေါ်တစ်ခုအပေါ်အခြေခံပြီးထိုင်ဝမ်တမိုင်းမှာထင်ရှားတဲ့လူပုဂ္ဂိုလ်တွေအရာဝတ္ထုတွေကိုလိုက်ပြီးဖယ်ရှားနေတာမျိုးကိုတော့သဘောမတူနိုင်ပါဘူးချန်ကေရှိရဲ့တမိုင်းအမွေနှစ်ကိုအကောင်ဆုံးဘယ်လိုကန်တွယ်သွားကြမလဲဆိုတာထိုင်ဝမ်လူထုကဆက်ပြီးအပြေရှားနေကြချိန်မှာပဲသူ့ရုပ်ထုတွေကိုတော့ချန်ရဲ့ဂူဘိတ်မှန်ရှိတဲ့နေရာနာကတာအိုယွမ်မြို့ပန်းချံရေကန်ဆက်မှာထိန်းသိမ်းထားမယ်လို့ဆိုပါတယ်ခင်ဗျာ